ချစ်တဲ့အချစ်တွေဒီကောင်းကျွန်တော်ရင်ထဲမဆက်မေမမကိုမရခဲ့ရင်ကျွန်တော်သေသွားနိုင်တယ်မမကိုတကယ်ပဲချစ်တယ်မမကိုအရင်ချစ်တယ်ကျွန်တော်လေးအမြဲတမ်းမမစကားဆိုအမြဲနားထောင်နေမယ်မမမကြိုက်ဘူးဆိုရင်ဒီရအချက်ဖြတ်လိုက်မယ်မမမကြိုက်ဘူးဆိုရင်ကိုယ်စိတ်လေးလည်းဖြတ်လိုက်မယ်မမပြောစကားဆိုရင်ကျွန်တော်လေးအမြဲနားထောင်မယ်မမဆုံးမပါလေလေးလေးမမနဲ့ချစ်ပေးမယ်